င်္ဂလာပါရှင်ရေဒီယို Veritas Asia အာရှသမားတရားတန်လွင်ဌာနမှမြန်မာဘာသာအစီအစဉ်များကိုစတင်တန်လွင်နေပါတယ်နေ့စဉ်မြန်မာစံတော်ချိန်နာရီ6နာရီမှ6နာရီမိနစ်30အထိ RVE မြန်မာ Facebook စာမျက်နှာနဲ့ RVE မြန်မာ YouTube Channel တို့မှာအတန်လွင်ပေးနေပါတယ်ရှင်တူတာရှင်ဓမ္မမိတ်ဆွေ RVE Fan များအားလုံးဖျားရှင်ရဲ့ကောင်းချီးမင်္ဂလာကျေးဇူးတော်များခံစားရပါစေကြောင်း RVE မြန်မာဝိုင်းတော်သားများအားလုံးရဲ့ကိုစားကျွန်မစစ်စတင်လူစီယာတနအောင်ကနှုတ်ခွန်းဆက်ပါရရှင်မင်္ဂလာပါခင်ဗျာမွေးနေဓမ္မတီလက်ဆောင်ကဏ္ဍကိုကျွန်တော်ဂျုံဝင်းစော်ထွန်းကနေတင်ဆက်ပေးသွားမှာဖြစ်ပါတယ်ဒီကနေ့မတ်လ9ရက်နေ့မှာကြာရောက်တဲ့မွနရှင်ညာကတော့ဒရိုက်ကွန်မြို့မှာဒေါ်ဖရန်စစ်ကာရန်ကုန်မြို့မှာမြင့်စိုးပြင်းဦးဝင်မှာဂျူတယ်လယ်ဝင်းမြို့နယ်တစ်ပုတ်ပင်ရွာမှာမင်းနင်းစိုးနတ်မယ်ခုံမှာစစ်တဲဂျိုစပင်ကုမဲမြို့မှာမတ်ဂျူလီယာခေါ်ထထာဤရေဦးမှာကိုကျိုးဆက်မြင့်ဝေးရေဦးမှာပဲဦးမောင်မောင်လေးပြင်းလွင်မှစစ်စဲဖရန်စင်မြောက်ကိုင်းမှကျွန်ခေါ်ကျော်ဖြိုကိုတကွန်တိုင်းမှမတ်ရွှေကြီးဝင်းသိန်းတို့ပဲဖြစ်ပါတယ်ဒီကနေ့မတ်လ9ရက်နေ့မှကြာရောက်တဲ့မွေးနေ့ရှင်များချစ်စုနာစင်အပေးနေသူများတောင်းဆိုထားကြသူများအားလုံးအပေါ်အဖဖျားတခင်ရဲ့ကောင်းကြီးတော်များစတဲ့တဘူတိုး၍ခံစားရပါစေကြောင်းအဆက်တမတရားမြန်မာပိုင်းစီတင်မှဝိုင်းတော်သူဝိုင်းတော်သားများနဲ့အတူကျွန်တော်ဂျုံဝင်းစော်ထွန်းကနေစုမုံကောင်းတောင်ပေရင်တည်တန်ရှင်ချောစုခဲတည်ဆူထားတဲ့တမန်တော်တင့်များဆိုတဲ့ဓမ္မသင်ကိုတင်ဆက်ပေးလိုက်ပါတယ်Nothing to lose.
ချစ်လာစွာသောညီကိုမောင်နှမအပေါင်းတို့ဒီကနေ့မတ်လ9ရက်နေ့မှာဖတ်ရှုခဲ့ကြရတဲ့ရှင်လူကာဧဝံဂေလိကျမ်းစာတော်မြတ်မှာတထေးကြီးနဲ့ဆင်းရဲသားလာဇရုအကြောင်းကိုကြားနာခဲ့ကြရပါတယ်။ဒီအကြောင်းအရာကနေကျွန်တို့တရားမှတ်ယူရမယ့်အချက်ကတော့ကျွန်တို့မှာပိုင်ဆိုင်နေတဲ့အရာတွေဟာဒီလောကမှာအသက်ရှင်နေထိုင်စဉ်မှာရောနောင်ဘဝအသက်တာအတွက်ရောအကျိုးရှိဖို့လိုအပ်ပါတယ်။ကျွန်တို့ဟာကိုယ့်ရဲ့နေ့စဉ်အသက်ရှင်မှုအတွက်ကိုယ့်ရဲ့ခန္ဓာကိုယ်အတွက်ခွန်အားရှိစေဖို့အတွက်အားဖြစ်သောအစားအစာတွေကိုစားသုံးတတ်ကြပါတယ်။ကျန်းမာရေးနဲ့ကိုက်ညီအောင်ဘယ်လိုနေထိုင်ရမယ်ဆိုတာကိုလည်းလိုက်နာဆောင်ရွက်ကြပါတယ်။ဒါဟာတနည်းအားဖြင့်ခန္ဓာဝန်းစာဖြည့်ခြင်းပဲဖြစ်ပါတယ်။ချစ်တော်ဓမ္မမိတ်ဆွေအပေါင်းတို့ကျွန်တော်တို့ဟာနေ့စဉ်ခန္ဓာဝန်းစာကိုတော့သတိပြုပြီးမမေ့မလျော့ဖြည့်ကြပါတယ်။ဒါပေမဲ့ဝိညာဉ်ဝန်းစာကိုတော့ဖြည့်ဖို့မေ့လျော့နေတတ်ကြပါတယ်။တနည်းအားဖြင့်ဝိညာဉ်ဝန်းစာဆိုတာကျွန်တို့တို့ကိုနောင်ဘဝအထိသာဝရဒုက္ခချမ်းသာကိုပို့ဆောင်ပေးမယ့်ဝန်စာပဲဖြစ်ပါတယ်ဒီကနေ့ကြားနာခဲ့ရတဲ့တထေးကြီးနဲ့လာဇရုအဖြစ်ပြက်မှာတထေးကြီးကလည်းခန္ဓာဝန်စာကိုပဲဦးစားပေးခဲ့သူဖြစ်လို့ပါရမီဖြည့်ခြင်းသူတစ်ပါးအပေါ်မှာလက်တွေ့အဖြစ်ချစ်ချင်းမြတ်တာပြခြင်းဆိုတဲ့ဝိညာဉ်ဝန်စာဖြည့်မှုမှာအားနည်းပြီးပြက်ကွက်ခဲ့ပါတယ်ခရစ်တော်ဘုရားရှင်ကျွန်တို့တို့ကိုတုံသင်ပေးနေတဲ့တရားလမ်းစဉ်ကတော့လက်တွေ့လှုပ်ဆောင်မှုပါဝင်သောဆောင်ရွက်ခြင်းဖြစ်ပါတယ်။ဒါကြောင့်ခရစ်တော်ဘုရားရှင်မိန့်တော်မူခဲ့တာကတော့သင်တို့ကိုသူတစ်ပါးကပြုစေလိုတဲ့အတိုင်းသင်တို့သူတစ်ပါးကိုပြုမူကြပါလို့မိန့်ဆိုခဲ့ပါတယ်။ဘသူမဆိုသူတစ်ပါးကမိမိအပေါ်ကောင်းတာကိုလိုလားကြပါတယ်။သူတစ်ပါးကမိမိအပေါ်ကောင်းမွန်စေဖို့အတွက်မိမိကဥစွာပထမကောင်းမွန်ရမှာဖြစ်ပါတယ်။ဒါကြောင့်ဒီကနေ့တရားပေးလမ်းညွှန်ချက်မှာတော့တင်မကောင်းလဲကျွန်ုပ်ကတော့မဆိုးပါလို့လမ်းစဉ်ကိုလိုက်နာကြရမှာဖြစ်ပါတယ်ကျွန်တို့ယခုအသက်တာမှာပိုင်းနေတဲ့အရာဝတ္ထုအချိန်ဥသမျှတွေဟာမိမိရဲ့ကောင်းကျိုးအတွက်နဲ့အများရဲ့ကောင်းကျိုးအတွက်ပြုမှုအသုံးပြုဖို့အတွက်လိုအပ်ပါတယ်ပစ္စည်းဥစ္စာပိုင်ဆိုင်ခြင်းကအပြစ်မဟုတ်ပါဘူးမိမိပိုင်ဆိုင်တဲ့ပစ္စည်းကိုလမ်းလွဲမှစွာအသုံးပြုခြင်းကသာအပြစ်ကိုရောက်စေပါတယ်ကျွန်တို့အတွက်စန္ဒမုန်တာယူတိုက်တဲ့ယေဟန်နာရှင်ဖရန်စစ်အစီစီဟာသူ့ရဲ့ကြွယ်ဝမှုတွေကိုဆင်းရဲချို့တဲ့သူတွေကိုဘေးလူခဲ့ပါတယ်။သူပြောခဲ့တဲ့စကားမှာတော့လောဘယမက်ဟာပြုမှုဆောင်ရွက်တဲ့သူအတွက်သာမကအကျိုးဆက်ခံရတဲ့သူအတွက်ပါဒုက္ခကိုပေးပါတယ်လို့ဆိုခဲ့ပါတယ်။ကျွန်တော်တို့ဟာနေ့စဉ်အသက်တာမှာတချို့သောအရာတွေကိုစွန့်ခွာဖယ်ခွာရမှာဖြစ်ပါတယ်။တချို့အရာတွေကိုတော့ဆောင်ယူပြီးတော့မိမိရဲ့ဘဝကောင်းကျိုးအတွက်နောင်ဘဝအသက်တာကောင်းချိုးအတွက်အသုံးပြုဆောင်ရွက်ရမှာဖြစ်ပါတယ်ဒီဆွတ်ခွာခြင်းတွေကကျွန်ုပ်တို့အတွက်ကုံဆုံးသွားခြင်းနစ်နာစီခြင်းမဟုတ်ပါဘူးထာဝရအသက်တာအတွက်မြုပ်နှံစုဆောင်ခြင်းပဲဖြစ်ပါတယ်ဒီကနေ့ကျွန်ုပ်တို့မိမိကိုယ်ကိုပြန်လည်သုံးသပ်ကြရမှာကတော့ငါဟာတထေးကြီးလိုပဲနီးစပ်တဲ့သူကိုဥပိ္ပခာပြုနေတဲ့ပုဂ္ဂိုလ်မျိုးလားဒါမှမဟုတ်ရင်သခင်ဖျားမိတ်မာခဲ့တဲ့ကိုနဲ့နီးစပ်တဲ့သူကိုချစ်ပါဆိုတဲ့ဥပဒေကိုလိုက်နာသောပုဂ္ဂိုလ်ဖြစ်သလားဆိုတာကိုမိမိကိုယ်ကိုစမ်းစစ်ရင်းနဲ့တရားခွန်အားယူသွားကြပါစို့အားလုံးပေါ်ဘုရားရှင်ကောင်းချီးပေးပါစေအားလုံးမင်္ဂလာပါရှင်ဒီတစ်ပတ်ဘဘာဖရန်စစ်ရဲ့မင်္ဂလာသတင်းစကားအစီအစဉ်မှာလေအရှင်တစ်ပတ်ကတင်ဆက်ခဲ့ပြီဖြစ်တဲ့2023ခုနှစ်ဝါရင်ကလာတွေပပဖရန်စစ်မွေချာကလေးမင်္ဂလာတဲ့စကားလေးရဲ့အပိုင်းနှစ်ကိုဆက်လက်ပြီးတော့ဝေမျှပေးချင်ပါတယ်ဓမ္မမိတ်ဆွေများရှင်ပပဖရန်စစ်က၎င်းရဲ့မင်္ဂလာတဲ့စကားလေးကိုအခုလိုဆက်လက်ပြီးတော့မွေချာခဲ့ပါတယ်ချစ်လက်စွာသောညီကောင်မောင်မအပေါင်းတို့တမန်တော်ကြီးတို့ရဲ့တာဘောတောင်အတွေ့အကြုံဖြစ်တဲ့ယေရှုသခင်အစင်းတန်ပြောင်းလဲတဲ့အပြင်မိုးစေနဲ့အီလီယာတို့ကိုဖူတွေးလိုက်ရခြင်းဟာ၎င်းတို့ရဲ့တမန်တော်ဘဝကိုပုံမူလေးနက်စေပါတယ်အကြောင်းလေးဆိုတော့ယေရှုသခင်ဟာအမှန်တကယ်တရားဥပဒေကျမ်းနဲ့ပရောဖက်ကျမ်းများမှာဖော်ပြထားသူအစ်စ်မှဖြစ်တာကိုပိုးပြီးတော့လေးနဲ့ခိုင်မာသွားစီခဲ့လို့ပါတမန်တော်အခန်းကြီးစခွန်အခန်းငယ်3မှာယေရှုသခင်ရဲ့တစ်လွင်ခြင်းဟာဓမ္မဟောင်းကာလရဲ့ဟောထားချက်တွေဂရိစကားတွေပြည့်စုံခြင်းဖြစ်ပါတယ်
ဓမ္မဟောင်းရဲ့ကြိုတင်ဟောထားချက်နဲ့ဂရိစကားရီဟာဖျားခင်မိမိလူမျိုးနဲ့ဆက်ဆံခဲ့တဲ့တမိုင်းကြောင့်နဲ့ခွဲထုတ်လို့မရတယ်လို့ပဲဒီအတိတ်ပဲကိုပိုမိုလေးနေစေပါတယ်ထို့အတူပဲစစ်နော့ခီးမှာလည်းသာသနာတော်ကြီးရဲ့ထုံတန်းဆလာမှာအမြင့်တွေနေပါတယ်ဒီလိုပဲအသက်သွန်းလမ်းကြောင်းကိုလည်းပွင့်လှစ်ပြပါတယ်ထုံတန်းစင်လာဟာမှန်ကန်တဲ့စိတ်ဓာတ်နဲ့လမ်းချောင်းအစ်စ်ကိုရှာဖွေဖို့စန့်ကျင်တဲ့အနောက်ရှက်တွေကိုရှောင်ရှားဖို့နဲ့လက်တွေ့မကျတဲ့ဖန်တီးစမ်းသပ်မှုများကိုရှောင်ရှားဖို့ပဲဖြစ်ပါတယ်။ဝါရင်းရဲ့အပြစ်ဒဏ်ဆက်ဖြစ်ခြင်းခရီးနဲ့စင်တော်ခရီးဟာရှေးစုသခင်ရဲ့အစင်းတန်ပြောင်းလဲခြင်းနဲ့ဥတီချက်ဖြစ်တဲ့ကိုယ်တိုင်နဲ့သာသနာရဲ့အတွေ့အကြုံနဲ့တူပါတယ်။အခြေအနေနှစ်ခုလုံးရဲ့ပြောင်းလဲမှုမှာအဆင့်ပြောင်းလဲတဲ့အဓိကပုဂ္ဂိုလ်ဖြစ်တယ်ယေရှုသခင်ဖြစ်နေပြီကိုယ်တိုင်နဲ့သာသနာတော်ကြီးအစင်းပြောင်းလဲဖို့ရံမှာနည်းနည်းလေးပါစကာကောင်းကြီးဖြစ်လာရနိုင်တာဖြစ်ပါတယ်ယေရှုသခင်ရဲ့အစင်းတံပြောင်းလဲခြင်းဟာယခုနှစ်မှာအမှန်တကယ်ဖြစ်လာစေဖို့လမ်းစဉ်တစ်ခုကိုအကြံပြုလိုက်ပါတယ်ဒီအကြံပြုချက်ကတော့ယေရှုသခင်နဲ့အတူတောင်ပေါ်ကိုတက်သွားဖို့နဲ့သူနဲ့အတူဥတီချက်ကိုအရာယူဖို့ဖြစ်ပါတယ်ပထမလမ်းစဉ်ကတော့တောင်ပေါ်မှာရှေးစုသခင်အစင်းတရပြောင်းလဲတာကိုကြည့်ကြည့်ခံစားနေစဉ်ခမီးတော်ဖျားမှာတပည့်တော်ကြီးတို့အားမိန့်ကြားတဲ့အတိုင်းလှုပ်ဆောင်ရမှာဖြစ်ပါတယ်။ဒီမိန့်ကြားချက်ကတော့သူ့အားနာခံလို့လို့ဖြစ်ပါတယ်။တမန်တော်ယေဟောဝါအခန်းကြီး၁၇အခန်းငယ်၅မှာဒီတိုက်တွန်းချက်ဟာအလွန်စွာရှင်းလင်းလာပါတယ်။ရှေးစုသခင်ကိုကျွန်တော်တို့နာခံရမယ်။ဝါရင်ကာလဟာကျေးဇူးတော်အချိန်ကာလဖြစ်ပါတယ်။ဒါကြောင့်ရှေးစုသခင်မိတိအရာအဘဲတို့မိကြတယ်ဆိုတာကိုနားထောင်ရမယ်။ရှေးစုသခင်ကိုနားထောင်ဖို့ကပထမဦးဆုံးနေ့စဉ်အမိသာသနာရဲ့ဝိပုစ္စေမှာဖတ်ကြားထောက်ရှုတဲ့ဘုရားသခင်ရဲ့အသက်ပေးနှုတ်တော်ထက်စကားအပြင်ဘုရားသခင်အားနားထောင်နိုင်ပါတယ်။ဒီဘုရားသခင်ရဲ့နှုတ်တော်ထက်စကားဟာပင်းနေတဲ့နားရဲကိုရောက်မသွားပါစေနဲ့။နေစဉ်မြစ်သားတရားမပါဝင်မပူစော်နိုင်ပါကလည်းနေစဉ်တမချန်းစာအားဖတ်မှတ်လေ့လာကြပါစို့ဘယ်လိုလေ့လာရမလဲဆိုတာကိုမသိရင်အင်တာနက်ရဲ့အကူအညီကိုရယူပါတမချန်းစာနဲ့ဆက်လင်းပြီးဖြည့်ဆွဲရမယ်ဆိုရင်ယေရှုသခင်ဟာကျွန်တော်တို့ရဲ့ဝန်းကျင်မှာအတ္တဒုက္ခအမျိုးမျိုးရောက်နေသူများအကူအညီလိုအပ်နေတဲ့ကျွန်တော်တို့ရဲ့ညီကောင်မများအပြင်မိန့်ကြားလျက်ရှိပါတယ်စင်တော်အတွေ့အတော်အရေးကြီးတဲ့အကြောင်းအရာတစ်ခုကိုထပ်ပြီးပြောကြရအောင်ခရစ်တုခင်ကိုနားထောင်ခြင်းဟာသာသနာအတွင်းမှာရှိတဲ့ကျွန်တို့ရဲ့ညီကောင်မမတွေကိုနားထောင်ခြင်းပဲဖြစ်ပါတယ်အချင်းချင်းလေးစားနားထောင်တတ်ခြင်းဟာပန်းတိုင်ကိုဥတည်ရန်အတွက်အခြေခံအဆင့်ဖြစ်ပါတယ်ဘာကြောင့်လဲဆိုတော့စင်တော်လမ်းစဉ်သဘောတရားနဲ့တွေ့ပြီးမသွားလို့ပဲဖြစ်ပါတယ်ချစ်လားဆိုတော့သာသမီအပေါင်းတို့ခမီးတော်ဖျားရဲ့အတန်တော်ကိုကြားလိုက်ရတဲ့တမန်တော်တို့ဟာကြောက်စိတ်တွေလွန်မိုးသွားပြီးမြေပေါ်ကိုပြားပြားဝှက်သွားသွားခဲ့ကြတယ်။ဒါပေမဲ့ယေရှုသခင်ဟာ၎င်းတို့အားတိုးထိပ်ပြီးပုံနှိုးလိုက်ပြီးတော့ထားကြလို့မကြောက်ကြနဲ့လို့မိန့်ကြားလိုက်ပါတယ်။တမန်တော်ကြီးများမျက်စိဖွင့်ပြီးကြည်လိုက်ကြတဲ့အခါမှာယေရှုသခင်မှာတပါးတခြားဘသူမှမတွေ့ရတော့ပါဘူး။တမန်တော်ဦးခန်းကြီးစခွန်အခန်းငယ်6ခန်းကြီး8မှာဆိုပါတယ်ဒီချက်ကဒုတိယအချက်ဖြစ်ပါတယ်။ဝါရင်းကာလကိုထူးခြားတဲ့ဘာသာရေးအဆောင်အယောင်များချမှာနစ်မြုပ်မနေစေဖို့လွန်စွာစိတ်ထိခိုက်ခံစားရတဲ့ပုံစံမျိုးနဲ့တာယာမနေဖို့ပဲဖြစ်ပါတယ်။ဒါကြောင့်လဲဆိုတော့တမယူးချာကျင့်စဉ်တွေနဲ့အသားကြပြီးဒီအခြေအနေကနေရုံထွက်ဖို့ကြုံရမယ့်ဒုက္ခအခက်အခဲတွေစကြင်ပဲအခြေအနေတွေကိုရှင်းဆိုင်ဖို့ကြောက်ရွံ့နေတတ်ပါတယ်။ယေရှုသခင်တမန်တော်ကြီးတို့ကိုထွန်းလင်းပေးလိုက်တဲ့အလင်းဟာပါစကာဘုန်းတော်အလင်းရဲ့ရှေ့ပြေးနမိတ်ဖြစ်ပါတယ်။ဒီအတွေ့အကြုံဟာကျွန်တော်တို့တဦးစီဘဝမှာသူ့နောက်ကိုတဦးတည်းလိုက်ရင်ကြုံတွေ့ဖြတ်တန်းရမယ်ခရီးဖြစ်ပါတယ်။ဝါရင်းဟာပါစကာစီကိုဦးတည်ပါတယ်။နောက်ဆုံးချက်ဟာနှီးကောမဟုတ်ပါဘူး။ယေရှုသခင်ရဲ့ဒုက္ခခံထမ်းခြင်းနဲ့ကားရိန်တို့ကိုယုံကြည်ခြင်းမျှော်လင့်ခြင်းချစ်ချင်းဖြင့်ခံထမ်းဖို့ပြင်ဆင်ပေးတဲ့ကာလလည်းဖြစ်ပါတယ်။ဒီလိုမှသာရှင်ပြတ်ထမြောက်ခြင်းကိုတွေ့ကြုံခံစားရမှာပါ။စစ်တော်ခရီးမှာတကယ်လို့ဘုရားသခင်ဟာကျွန်ုပ်တို့အားလွန်စွာအင်အားကြီးမားတဲ့ပေါင်းစည်းခြင်းကျေးဇူးတော်ကိုပေးသနာတဲ့အခါမှာပန်းတိုင်ရောက်ပြီလို့တွေးပြီးတော့မပြောပါနဲ့။ဒီအချိန်မှာလည်းကိုရိုရှင်ကထလို့မကြောက်နဲ့လို့ထပ်မံမိန့်ကြားလာမှာပါ။ကျွန်တို့တောင်းချီကိုဆက်ပြီးဆင်သွားကြရအောင်ပါ။တောင်ပေါ်မှာတွေ့ကြုံရတဲ့အတွေ့အကြုံဟာစစ်တော်ခီးကိုရှောက်လန်းစဉ်ဖေးချောက်ကုန်ခန်းသွားတဲ့အရေး
အာအင်ကိုပြန်လဲဆွဆူစေတဲ့အဝီစီဖြစ်ကျွန်တော်တို့ရဲ့အသင်းဖွဲ့တွင်ပြန်လဲပေးစကြပါစို့ညီကောင်မနမပေါင်းတို့တက်ရှင်သောဝိညာဉ်တော်ဟာသင်တို့အားကောင်းမှုပြုလို့စိတ်တူပါစေပါဒီဝရင်းကာလမှာလဲရှေးစုသခင်နဲ့အတူတောင်ပေါ်တက်ရောက်နိုင်တဲ့ခွန်အားပေးစီတော်မူပါသူမသာရှေးစုသခင်ရဲ့ထွန်းလင်းတော်ပါတဲ့ရောင်ကြီးကိုတွေ့ကြုံခံစားရမှာဖြစ်ပါတယ်ယုံကြည်ခြင်း၌မြေခံကြမယ်သူနဲ့အတူပြုတဲ့ခီးကိုလည်းစိတ်အားထက်သန်စွာပြုပေးမယ်သူလူမျိုးတော်နဲ့လူမျိုးအသီးသီးရဲ့အလင်းတော်ဘုံတော်ဟာကျုံးလင်းနေမှာဖြစ်ပါတယ်လို့ဆိုရင်ပပဖရန်စစ်က၎င်းရဲ့2023ခုနှစ်ဝါရီမင်္ဂလာသတင်းစကားကိုအဆုံးသတ်ခဲ့တာဖြစ်ပါတယ်ဒီစာကိုတော့ရောမမျိုးစိန့်ဂျွန်လက်ထရန်ဘာစီလီကာကျောင်းတော်ကြီးမှာ2023ခုနှစ်ဇန်နဝါရီလ25ရက်နေ့စိန့်ပေါ်အကျင့်ပြောင်းလဲတဲ့ပွဲနေ့မှာထုတ်ပြန်ကြေညာခဲ့တာဖြစ်ပါတယ်တမမိတ်ဆွေများရှင်ဒီတစ်ပတ်ပပဖရန်စစ်ရဲ့မင်္ဂလာသတင်းစကားစီစဉ်ဝင်ကကျမတော့2023ခုနှစ်ဝါရင်ကာလအတွင်းပပဖရန်စစ်ရဲ့မင်္ဂလာသတင်းစကားစီစဉ်လေးကိုဒုတိယပိုင်းအနေနဲ့ဝင်ကတင်ဆက်ပြီးရင်ဒီမှာပဲရှင်းလိုက်ပါရယ်တမမိတ်ဆွေပေါ့ယောဂဘေးဘရားကင်ဝေးလေးဘေးရန်ရဲ့ခသိန်းကင်းရှင်ကနှလုံးစိတ်ဝမ်းအေးချမ်းကြပါစေဖျားရှင်ကောင်းကြီးနေစံတို့လို့ခံစားကြရပါစေလို့ကျမစစ်စတေလူစီယာတန်အောင်ကဆုတောင်းမြတ်တာပို့သားလိုက်ပါရယ်ရှင်ပြားဤကျေးဇူးများကျွန်ုပ်တို့အစ်ပါများသောစင်တာတဲ့ရောက်ရရှိနေ။ကောင်းကြီးများစွာပေးသည့်တဝရတွေရရှိအောင်။ကျေးဇူးတင်ရလားမိတ်ဆွေတို့ရရှိဤကယူနာပေါ်။လောကကြီးတွင်တက်ရှင်ပင်နှင့်ကျွန်ုပ်တို့ခံစားတော်ဒုက္ခဒုက္ခများတွေတို့ရရှိအားကျေးဇူးတင်။ကောင်းကြီးများစွာပေးသည့်တဝရတွေရရှိအောင်ရှိဤကျေးဇူးတော်အမြဲတည်းချီးမွမ်းပါငါတို့ဒီလေလူများဤအလင်းပစ်စေကြလောကိုရရှိဤဒုံဒရင်ကိုသူများအားပြောပြပါငါတို့ဒီလေလောကဤစားပစ်စေကြလောမိတ်ဆွေမိတ်ဆွေမိတ်ဆွေရှင်တော်ဗျာဤကျေးဇူးများကျွန်ုပ်တို့အစ်ပါများအပေါ်စင်တာတဲ့ရောက်ရရှိနေကောင်းကြီးများစွာပေးသည့်တဝရတဲ့ရရှင်အောင်ကျေးဇူးတင်ရလားမိတ်ဆွေတို့ရရှိဤကယူနာအပေါ်လောကကြီးတွင်တက်ရှင်တင်နှစ်ကျွန်ုပ်တို့ခံစားတော်ဒုက္ခဒုက္ခများတွေကိုရရှိအားကျေးဇူးတင်ကောင်းကြီးများစွာပေးသည့်တဝရတဲ့ရရှင်အောင်ရှိဤကျေးဇူးတော်အမြဲပဲချီးမွမ်းပါငါတို့ဒီလေလူများဤအလင်းဖြစ်စေကြလောကိုရရှိဤဒုံဒရင်ကိုသူများအားပြောပြပါငါတို့ဒီလေလောကဤစာဖြစ်စေကြလောသောအာသနီသူရဲ့ကောင်းများအတွက်ဆုတောင်းမြတ်တာမြေချမ်း၏အရှင်ဖြစ်တော်မူသောအိုထာဝရမြတ်စွာဘုရားသခင်တပည့်တော်တို့၏အမိမြမာနိုင်ငံတော်ကြီးကိုအမြန်ဆုံးငြိမ်းချမ်းတရားမူရရှိစေပြီးတရားမျှတစေတော်မူပါငြိမ်းချမ်းရေးတွင်တိုင်ပွဲဝင်ရေးကျွေလွင့်ထွားခဲ့ကြသောအာသနီသူရဲ့ကောင်းများကိုတပည့်တော်တို့ဂုဏ်ပြုကြပါသည်ချီးမွမ်းကြပါသည်ကျေးဇူးတင်ကြပါသည်အများပြည်သူငြိမ်းချမ်းရေးတွင်ခြေတန်းမှကြိုးစားပေးခဲ့ကြသောရင်းရင်သောနှလုံးလာပိုက်ရှင်များ၏ဝိညာဉ်များကိုတည်ရတော်မူပါထို့သူတို့အားလုံးသည်ဘာသာတရားများရိုးရာယဉ်ကျေးမှုများလူမျိုးများမတူညီကြတော့လေတူညီသောရည်မှန်ချက်ပြတ်သားသောဥတီချင်များဖြင့်အတူရှင်တွဲကကြိုးပမ်းခဲ့ကြသောတပည့်တော်တို့၏မိတ်ဆွေမိအကိုမောင်နှမများဖြစ်ကြပါသည်
သူတို့ပေးဆက်ခဲ့သောအသွေးအဖြစ်မြမပြည်ကြီးကိုတန်ဆင်စီတော်မူပါစေကျော်ပေးတော်မူပါအထူးသဖြင့်သူတို့၏အသွေးအဖြစ်အမောင်တဲမှကျင်းလင်းရှောင်းလန်းနေသောအပြစ်သားများစိတ်နှလုံးတင်းမှခက်ချမ်းနေသူများအတိမြန်အမောင်ဖုံးလွှမ်း၍ရစ်စဲကြမ်းကြုတ်နေကြသူများပြည်သူများကောင်းစားရေးကိုမလိုလားသောနတ်ဆိုး၏နောက်လိုက်ကြီးကျုံများအားလုံးကိုစေကျော်တန့်စင်ပေးတော်မူပါပြုပြင်ပြောင်းလဲပေးတော်မူပါမိသည့်လောကီအာဏာများမတည်မြဲကြောင်းသူတို့အားသိရှိစေတော်မူပါအာဇာနည်တို့၏အသွေးသည်အချီနီးမဖြစ်စေဘဲတနေ့သောအချိန်၌အောင်မြင်မှုပန်းနိုင်ကိုအမှန်တကယ်ရောက်ရှိစေတော်မူပါအမှန်တရားတွင်တိုက်ပွဲဝင်ရင်အသွေးအဖျင်စီကြိုးချင်းခံယူခဲ့ကြတော့ကိုရောရှင်ဤသားသမီးများကိုကိုရောဤကောင်းငယ်နိုင်ငံတော်၌လဲခုံပြုတော်မူပါချီးမြှောက်တော်မူပါနောက်ဆုံးသောနေ့ရက်၌စစ်မှန်သောငြိမ်းချမ်းမှုတရှိရာကောင်းငယ်ရွှေပြည်တော်ဝယ်အာစနီသူရဲကောင်းများနဲ့ပြန်လည်စုံစည်းနိုင်ကြပြီးခုံပြုချီးမွမ်းနိုင်ခွင့်ကိုရရှိစေပါမည်အကြောင်းတရားပြတာမူဤနေမင်းဖြစ်တော်ကိုရောရှက်ထံတပည့်တော်တို့တောင်းရှောင်အတနာခံကြပါသည်ဖျားအာမင်လောကမှာငွေရှိရင်ဘာမစလုံးနိုင်လဲဒါဟာသူတို့အမှားပါဝယ်ယူလို့မရနိုင်တဲ့အရာဟာသာဝရတဲ့ပါကိုတော်ကမတည်သေးတဲ့လူတွေတည်လာနိုင်အောင်မောင်းကဘာတန်ရဝဲကြီးကစွဲထုတ်နိုင်အောင်ဒုက္ခရံလူငယ်တွေကြိုးစားစိုးလေလူငယ်တွေရဲ့အားလုံးကွယ်ကိုရောရဲ့အမှုတော်ကိုဆောင်ရွက်ပါစို့ဒါမင်္ဂလာတစ်ပါးပါကိုရောရဲ့အမှုတော်ကိုဆောင်ရွက်ရမှာကြောင်ကြတဲ့လောကမှာဝင်ရှိရင်ဘာမဆိုလုံနိုင်လဲဒါဟာသူတို့အမှားပါဝင်လို့မရနိုင်လဲအရာထောင်ဝရတဲ့ပါကိုတော်ကိုမတည်သေးတဲ့လူတွေတည်လာနိုင်အောင်မောင်ကဘာတန်ရဝဲကြက်ဆွဲထုတ်နိုင်အောင်ဒုက္ခရံလူငယ်တွေကြိုးစားစုံလေလူငယ်တွေရဲ့အားလုံးကွယ်ကိုတော်ရဲ့အမှုတော်ကိုဆောင်ရွက်ပါစို့ဒါဟာမင်္ဂလာတစ်ပါးပါကိုတော်ရဲ့အမှုတော်ကိုဆောင်ရွက်ရမှာဒုဝိတ္တယပါဒီဆွေရဲ့အချင်းလေးတစ်ပုတ်ဆိုကပြမယ်ပြုံးလို့ပြောစွာနာဆွင့်လို့ထောင်ပါလားခွေအဖြစ်ရှိသူတွေလမ်းကောင်းတို့ပြန်လဲရအောင်လောက်ရမယ်ဝိတ္တယများကိုပြောပြမယ်ဥစွာခွေမိမိတို့ရဲ့ကိုယ်ကောင်
ချင်းမသာရင်အဖြစ်ရှိတဲ့သူတွေလဲခွဲဒုဒွေလုံးလမ်းကောင်းတို့ပြန်လဲရမယ်ဖေးမလို့လဲတွေ့ကြစို့ဒုဒုဒွေတွေခရစ်တုဖျားရဲ့ကောင်းဆောင်ပိသားစွာဇွဲတတိမြနဲ့ကျင့်ဆောင်နိုင်ရမယ်ကြုံလာရတဲ့ဘေးရန်တွေလဲခွာမကြောက်ရွံ့ပဲကြောက်ဖြတ်ကြစို့ဒုဒုဒွေတွေဝဲတတိညာနဲ့ကျင့်ဆောင်နိုင်ရမယ်ကြုံလာရတဲ့ဘေးရန်တွေလဲကွာမကြောက်ရွံ့ပဲကြောက်ဖြတ်ကြစို့ဒုဒုဒွေတွေရှေ့ကခွေမိမိတို့ရဲ့ကိုယ်ကိုကောင်းအောင်ကျင့်မှသာရင်အဖြစ်ရှိတဲ့သူတွေလဲခွေဒုဒုဒွေလုံးလမ်းကောင်းတို့ပြန်လဲရောက်မယ်ဖေးမလို့လက်တွေကြစို့ဒုဒုဒွေတွေမကြောက်ရွံ့ပဲကြောက်ဖြတ်ကြစို့ဒုဒုဒွေတွေနောက်မဆုံးဖဲကြောက်ဖြတ်ကြစို့ချစ်မေရှင် Radio Veritas Asia အာရှသမတရားအတံဝေဌာနမြန်မာဘာသာစီစဉ်ရေးနိုင်စင်ထုတ်လွှင့်တဲ့မိနစ်30အတံဖိုင်ကဏ္ဍလေးကိုနားဆင်အားပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင် RVE မြန်မာဘာသာစီစဉ်များကို RVE မြန်မာဝက်ဘ်ဆိုက်ဖြစ်တဲ့ myanmar.rvasia.org မှာဖြစ်စီ RVE မြန်မာ Facebook စာမျက်နှာမှာဖြစ်စီ RVE မြန်မာ YouTube ChannelTwitter နဲ့ Instagram များမှာဖြစ်စဉ်တင်ဆက်ပေးနေတဲ့အစီအစဉ်များကိုလည်းဝင်ရောက်ကြည့်ရှုအားပေးနိုင်ကြပါကြောင်းတင်ကောင်းပါအပ်ပါရယ် RVE မြန်မာအစီအစဉ်ကိုအားပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်ဤတွင် Radio Veritas Asia အာရှသမတရားအတံလွင့်ဌာနမှမြန်မာပိုင်းအစီအစဉ်များကိုအတံလွင့်လို့ပြပါသည်ဩဒါရှင်အပေါင်းဖျားရှင်ဤကောင်းကြီးမင်္ဂလာကျေးဇူးတော်များကျွယ်ဝဆုံးလင်းစွာခံစားကြရလျက်အန္တရာယ်ခတ်သိမ်းဘေးရန်ခတ်သိမ်းငြိမ်းကြပါစေ။ဒုက္ခချမ်းသာများနှင့်ပြည့်စုံနိုင်ကြပါစေ။